အလုံးဝင်းမင်္ဂလာပါဒီနေ့ကျွန်တော်ပြောရတော့မှာကဒီ Facebook app နဲ့ဒီ Messenger app တွေကျွန်တော်ဖုန်းထဲမှာရှိနေတဲ့ application တွေရဲ့နောက်မှာကျွန်တော်နောက်ခံပုံထည့်ကြည့်လေးကိုကျွန်တော်ပြောတော့ဖြစ်ပါတယ်ဒီမှာကျွန်တော်ဒီ Facebook မှာဆိုရင်နောက်ခံပုံမထည့်ရသေးပါဘူးကျွန်တော်ဒီ Facebook ကိုနောက်ခံပုံထည့်ကြည့်အောင်ကျွန်တော်အရင်ဆုံးထည့်ပွင့်ရတော့ကျွန်တော် Play Store နဲ့ application တခုကိုတောင်းဆောက်ရပါမယ်designer tool ဆိုရဲဒီ designer tool ဆိုရဲ application ကိုဒီ play store ကနေတောင်းလို့ဆွဲရပါမယ်ဒီ designer tool ဆိုပြီးတော့ဒီမှာရိုက်ထည့်လိုက်ပါတောင်းလို့ဆွဲပြီးပြီဆိုတော့ကျွန်တော်တို့ဒီ open ကိုနှိပ်ပါမယ်အပန်းကိုနှိပ်ပြရင်ကျွန်တော်တို့ဒီလိုလေးပေါ်ပါမယ်ကျွန်တော်တို့ဒီအပေါ်ကဒီဟာလေးကိုကျွန်တော်တို့ဖွင့်လိုက်ပြီးဆိုရင်ကျွန်တော်တို့ဒီလိုအဲ့လိုမင်းကြောင်းလေးကျွန်တော်တို့ဒီနောက်ခံမှာဒီလိုမင်းကြောင်းလေးနဲ့ဖြစ်မှာပါအဲ့လိုမလုပ်ချင်လို့ဆိုရင်ဒီအောင်ဖွင့်ပေးနေလေးထားလို့ရပါတယ်ဒီမှာဒီ application ကိုကျွန်တော်တို့ကြိုက်တယ်လို့ဒီလိုတူပြီးတော့လေ့လာလို့လေ့လာနိုင်ပါတယ်ဒီနေရာကျွန်တော်တို့ဒီနောက်ခံပုံမှာနောက်ခံပုံထည့်မဲ့ဟာကိုကျွန်တော်တို့ဒီနားမှာထည့်ရပါမယ်ပုံထည့်ရပါမယ်ကိုလူချင်းတဲ့ပုံကိုဒီမှာထည့်ပြီးတော့ကျွန်တော်တို့လုပ်ရပါမယ်ဒီနေရာမှာကိုကြိုက်နေတဲ့တပ်ပုံကိုရွေးယူလိုက်ပါโอเคကျွန်တော်ဥပမာအနေနဲ့ကျွန်တော်တပ်ပုံတစ်ပုံကိုရွေးလိုက်ပါမယ်ဒီပတ်အပြာပုံလေးကိုကျွန်တော်ယူလိုက်မယ်နော်ဒီနေရာမှာရောကျွန်တော်တို့ဒီနေရာမှာခုနလိုပဲတပ်ပုံထည့်လိုက်ပါကိုကြိုက်တဲ့တပ်ပုံထည့်လိုက်ပါဒီမှာကြာတော့ကျွန်တော်တို့ထူးထူးဘာမှလုပ်ဆောင်မလုပ်ပါဘူးကျွန်တော်တကားရှောက်ကြည့်ကြရပါ Okay ကျွန်တော်ဒီနေရာမှာကျွန်တော်တို့အယောင်ယူမယ်နေပါဒီမှာကျွန်တော်တို့ကြိုက်တဲ့အယောင်ယူပြီးတော့ဒီပညာဘက်တော့က accept ပြရအောင်နေလိုက်ယူနေကျွန်တော်တို့အဲ့ဒီအယောင်ဖြစ်တော့တော့โอเคနောက်တစ်ခုอ่ะဒီဟာလေးကကျွန်တော်တို့နောက်ခံပုံကိုကျွန်တော်တို့မွေးမွေးလေးလူချင်းဒီမွေးမွေးလေးလူချင်းလာဒီလိုအရန်ထင်အောင်ပေါ့ဒီနောက်ခံပုံဒီလိုထင်အောင်အရန်ထင်အောင်ကျွန်တော်တို့လူချင်းလာပြရအောင်ကျွန်တော်တို့ဒီထင်းကြီးအထင်းကြီးလုပ်ပေးတဲ့နေရာပါโอเคကျွန်တော်တို့ဒီအစီတွေ့ပြီးဆိုတော့ကျွန်တော်တို့ရပြီပေါ့နော်ဟိုမှာဒီ setting လေးတွေကိုဒီချာလေးလုပ်ထားပြီးဆိုတော့ကျွန်တော်တို့ဘက်ကိုအကောင်ထင်းနေပြီလားကျွန်တော်နောက်ခံပုံပြရတဲ့ကြောင်ဟုတ်ဟုတ်ကဲ့ပါကျွန်တော်ရောက်ပြီမှာโอเคကျွန်တော်တို့ဒီ Facebook မှာကောကျွန်တော်နောက်ခံပုံဒီလိုရှိနေပါပြီโอเคကျွန်တော်တို့ဒီ Messenger မှာကောအဆင်ပြေပါတယ်โอเคပါတယ်ဒီဗီဒီယိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးအဆင်ပြေကြပါစေ Good luck